DJ Ramesh Khwe ma lungae re chai net tat de EDM tikhat mu re bian electro tram ne jang pongsan a myo sa tikhat mu re pawin lo myu jwa mu ko khan sa ya ma phit par de myama lungae re ja ye ban sa ga de te tshin sarabok ko DJ pinya shin 9 u ga tamu thu ja aw lat swan pya tha da phit par de DJ Ramesh Khwe re ma te tshin re ko mula yata ne kwe pya bi lungae re chai net tat de tram ne jang pongsan myu re ne phan ni mu pongsan tit re pawin ne BIM Top Selection Ramesh ko the January ma pyo shwin ja mae lu ngae re twa myu jwa se me DJ lay ya re phit de lo DJ taw taw ga so ba de di de ma ba de tchin ni a kong long a aku naw so khit paw tchin a myu sa ko chan phan di ja ba de tacho so lo shin R&B hip hop boun nan myu ko tacha ho tu ro chai ne tet de talk so pi wa lo jam style lo boun nan myu ne di ja le shi ba de EDM boun nan myu ne di ja de u sa de yo a kong long taw taw mya a aku khit paw tchin ပုံနဲ့မျိုးနဲ့ဖန်တီးတာတော်တော်များပါတယ်ကျွန်တော်ထင်မှာဒီနေ့က2016မှာဒီခွေလေးဟိုနားထောင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ကြံချင်းလဲနှစ်ပုတ်လောက်ပါပါတယ်အထဲမှာအဲ့အတွက်ကြောင့်မလို့ကျွန်တော်လည်းအားပေးစီနေမှာလေအကုန်လုံးဒီခွေထဲမှာအမျိုးသမီး DJ Chucky လဲပါဝင်တိခတ်ထားပါတယ်သူ့ရဲ့ပထမဆုံးတိခတ်မှုအနေနဲ့အစိုးရနီနီခင်စောရဲ့စိုးရင်ချစ်တဲ့ချင်းကို bounce ပုံစံတိခတ်ထားတယ်လို့ဆိုပါတယ်အမေအခုဒီရတဲ့တချင်းอ่ะပေါ့เนาะနီနီခေဆိုစိုးရင်ချင်းတချင်းအဲ့တချင်းอ่ะငါကလည်းအလွမ်းစေးတချင်းဆိုအရန်ဟိုဆိုနှေးတယ်သူကပြန်အရန်နေအပြောင်းမနေပြန်တင့်ပြီးတော့ bounce ပုံစံတီးရပါဟုတ်ကဲ့ဟုတ် DJ လောကကိုဓာတိ DJ ပုံစံတီးခတ်မှုကနေစတင်ဝင်ရောက်လာတဲ့ DJ ဆိုင်းဆိုင်းတရားကိုဒီခွေထဲမှာ EDM ပုံစံနဲ့တီးခတ်ထားပါတယ် DJ သမားတွေဟာဝါသနာကိုအရင်ခံပြီးရက်တည်နေတာဖြစ်လို့ DJ သမားတယောက်ရဲ့အမှုပညာကိုတံပိုးထားပေးစီခြင်းလေလို့ဆိုပါတယ်ကျွန်တော်တို့အခုဆိုရင်ပေါ့နော်ကလပ်မှာအလုံးလုံးတယ်ဆိုတာဒါပေမဲ့တခြားသူတွေအမြင်မှာဆိုလို့ရှိရင်ကျွန်တော်တို့ဝင်ဝင်အရန်ကောင်းနေတယ်လို့ထင်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကဝင်ဝင်အရန်မကောင်းပါဘူးကျွန်တော်တို့ရဲ့ဝါသနာတစ်ခုရကိုရရှိတဲ့ဝင်ဝင်ပေါ်မှာမူတည်ပြီးတော့အဆင်ပြေအောင်ရပ်တည်နေရတာပါကျွန်တော်ဖြစ်စေချင်တာကတော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ DJ player တွေ night live ပေါ့ဖြတ်သန်းနေတယ်အဲ့ဒီချိန်မှာကျွန်တော်တို့ရဲ့ပညာပေါ့နော်ပညာလေးကိုတံပိုးထားပြီးတော့ကျွန်တော်တို့ရဲ့တန်တန်ကြီးပေါ့အဲ့လိုမျိုးပေါ့အဲ့လိုမျိုးလည်းပေးစီကျင်ပါလေပရိသတ်ဆွဲခေါ်မယ်ပရိသတ်ပြောင်းအောင်ဖွင့်ပြီးတော့ကျွန်တော်လည်းနာမည်ရအောင်လုပ်ပါမယ်လို့ဟုတ်ကဲ့